Jamaru Shangongani, Shangonangaja Pada Tagado, YUFL, Kata Exchanges in Jemu Palewe 2022 Akana Jimbari Tringu Tinsama Pipari. Shangonangaja Pada Tagado, YUFL, Kata Exchanges in Jemu Palewe 2022 Akanago, Shangonangaja Pada Tagadori, Sulena Sashiya Nenesatanaiguega Jimbari Lutiavari. Asuba Akanago, Shangonai Daji Soyawe, Shangonai Daji Urejo. တယုံတီတီမှာဧည့်သည်တို့များအထူးဖိတ်ကြားထားတဲ့ဧည့်သည်တို့များပမောက္ခချုပ်ဆရာကြီးဒုတိယပမောက္ခချုပ်ဆရာမကြီးများဆရာကြီးဆရာမကြီးများနဲ့ကျောင်းသားကျောင်းသူများတက်ရောက်ကြပါတယ်အခမ်းအနားမှာရှန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရှန်ကုန်တိုင်းဒေသကြီးဥပဒေချုပ်မှအဖွဲ့မှစကားပြောကြရာပညာရေးဖြင့်ခင်မီဖွံ့ဖြိုးတိုးတက်သောနိုင်ငံတော်ကြီးတည်ဆောက်ရန်ဟုဆိုတဲ့ပညာရေးရဲ့ပန်းတိုင်းမြမပညာရေ
ပညာရေးဟာအခြေခံပဲဖြစ်ဖြစ်အစစ်မြစ်ကဏ္ဍမှာပဲဖြစ်ဖြစ်တမျိုးသားလုံးအတွက်ရည်မှန်းချက်ဖြစ်ပါကြောင်းအခုအခါရန်ကုန်နိုင်ငံသားဘာသာတက္ကသိုလ်မှာဘာသာစကားဆက်တမျိုးကိုသင်ကြားပို့ချပေးနေပြီးသင်ကြားသင်ယူမှုမှာလည်းဘာသာတက်မြတ်မှုအတွက်အထောက်အကူဖြစ်စေမဲ့ကျောင်းသားကျောင်းသူတွေရဲ့ကိုယ်ရေးကိုယ်သိမြင့်တက်စေမဲ့ ဆလဘီဒုတိယပတ်မကကြိုဆီယာမာကြီးကအမှတ်စကားပြောကြားပြီးကျောင်းသားကျောင်းသူများမှာအစဉ်လာဝင့်ထဲ YUFL တခြင်းဖြစ်ဖြောပြတင်ဆက်ပါတယ်ဆလဘီဘာသာစကားဌာနများရှိကျောင်းသားကျောင်းသူများမှာကတ်ချရယ်ရှိုးအစီအစဉ်တင်ဆက်ကြပါတယ်ရန်ကုန်နိုင်ငံသားဘာသာတက္ကသိုလ်ရဲ့ကတ်ချရယ်အက်စ်ချိန်းချက်2022ကျင်းပရခြင်းရည်ရွယ်ချက်မှာနိုင်ငံများအကြားရင်းကျေးမှုဖော်လည်နိုင်ရန်အက်စ်ချိန်းပြုလုပ်ရရင် Campus in the mood of a happy mood so that time, people should take the prayer when we so that can some go, along yashi sema, pichang tishi yabarishin.